No. No zinto. No zinto. The other one is. Hello, my friend. Hello, my friend. How can you manage to pull the good people like that? The good people, ကျွန်မနာမည်အနုစင်ဟုတ်မှာနော်နုစင်ထွန်းနုစင်ထွန်းဒီအလဲချောင်းရွာကနေအချောင်းကြီးဒီအခုတက်ပွဲဖြစ်နေတဲ့အချိန်မှာကျွန်တော်ဒီမှာမနေခြင်းဘူးကိုမိမတွေစုဝဲပြန်သွားခြင်းတယ်အခုရွာတေးချပေးမယ်လို့ပြောတယ်ရွာတေးချပေးလို့ဆိုမှလည်းမနေခြင်းဘူးကိုရွာဟောင်းလည်းမပြန်ခြင်းဘူးကိုမိမတွေနဲ့ပဲတူနေခြင်းပါကိုမိမတွေဆိုတာကကချင်ကကချင်ကဟောကချင်မကျေခဲ့တာညလေးချောင်းတက်ပလာလို့ရှိတယ်ညီမကချင
်တယ်။အဲ့နဲ့ဖြစ်တဲ့ခါကျတော့ဆိုတာသမီးဘယ်နှစ်ယောက်လောက်ရှိလဲ။တာသမီး၄ယောက်ပဲရှိ။၄ယောက်အသက်ဘယ်လောက်ရှိလဲကလေး။တယောက်က3နှစ်၊တယောက်က6လ။ဆိုတော့ဒီကလေးတွေရဲ့အနာဂတ်အတွက်ဘာတွေများစဉ်းစားထားလဲ။ကိုတုံမိပါလို့မျိုးမဖြစ်စေချင်မဖြစ်စေချင်အဲမိသားစုနဲ့တက်လုံးအေးချာချာနဲ့နေထွားချင်ပါတယ်ဘာဘာဖြစ်လို့လဲကလေးတွေနဲ့ပတ်သက်ပြီးတော့မိခင်တရားနဲ့ဘယ်လိုမျိုးခံစားချက်ရှိလဲအဲသူတို့အခုငုံငငယ်ရယ်လေးနဲ့ဒီလိုမျိုးနေရတာဆိုတော့စိတ်ဆင်းမကောင်းဘူးသူအမပေါ့ဟုတ်နောက်တစ်ခုကဒီဟိုပေါ့လေလက်ရှိမြန်မာဗမာလူမျိုးဖြစ်တယ်ဆိုတော့အခုဒီရခိုင်ပြည်မှာဖြစ်နေတဲ့ကိစ္စပေါ့လေလူမျိုး